ဒုနပြမတတဝတုဤဥဇုံဥညွတ်ခြင်းကိုအထုသဖြင့်ခံယူတော်မူတိုင်သောတရားလုံးစုံကိုကိုယ်တိုင်မှန်စွာပြည့်မြတ်တော်မူသောဘုလိုသခင်တရားရှင်အားတပည့်တော်တို့သည်ရှုသေးမြတ်လို့ လဆုံးမောယျရှိခိုးကြပါ၏ဘုရားဘုဒ္ဓံတရဏေကိသံမိဓမ္မံတရဏေကိသံမိတံဂံတရဏေကိသံမိဒုတိယံမိဘုဒ္ဓံတရဏေကိသံမိဒုတိယံမိဓမ္မံတရဏေကိသံမိဒုတိယံမိတံဂံတရဏေကိသံမိ Tadiyami Buddha Dranagisami, Tadiyami Dhamman Dranagisami, Tadiyami Thangan Dranagisami. Amyaso Yirana, Nyabhauta, Manzwa Gogwami. Amyaso Yirana, Yadjama Manzwa Gogwemi Amyasom Yerana Yadanga Manzwa Gogwemi Trana Kamana Pribhoma Tarawana Lom Jyap Yang Tarawakam Pong Duttum Bittin Duttin
ติดระเนนะเปียเปียตังโสอะตะตุวะตะโกเวยะสงตระณะโกเนตะหะตะกะวะนะเวกะตะปะนะกะเตยกะโกเตเนปิสสังโสติละโกจิตะยะโกวะโตโกติละโลญะตะโกตะตุกังกะโตวะเมญญะสวะปิยุยอัปปะมะจินะมะปิมะเลยะปะโพมะสะเมญะโตตะติติยะภิ ตัพพะกิสานีอะโลงสงฆ์ผู้เวกิสามันตะเมตตุกังตัมปันติจะกุสิโกกะปิปิโสอัตถุโตปุไรจะวาสีกังตะติอะลุตะยานะยะนะทีนี้ตันตระโตนี่2565 ကောဇာတက္ကရေ2386ခုနှစ်တတ္တလ16ရက်ခရစ်နှစ်2023ခုနှစ်ဒီဇင်ဘာလ17ရက်တနင်္လာနေ့ညယကုန်တိတ္တကြီးလက်ကုမြို့နယ်မြန်လန်းခုနှစ်ပိုင်း6ဘလောက်မှာရှိတဲ့ရတနာအောင်မြောင်းလိုက်တွင်မှာဒီနေ့ညတော်တော်တရားအလိုမတ္တတာတာအမြင်နိဗ္ဗာန်ဖြစ်ဖြစ်ဥစဉ်တို့တရားစကားလေးပြောပြပေးမယ် ဒီနေ့ညပါများပြောပြခြင်းလည်းဆိုရင်ဇေနုမြတ်စွာဘုရားဓမ္မပရပါဠိတော်ဘိက္ခုဝတ်ကရဏဘ360မှာဟောထားတာစကုနာ360မှာဟောထားတာစကုနာတံဝရသာဓုသာဓုသောတိနာတံဝရဆိုတဲ့တရားကာရဏီကိုတန်ဆာဆင်ပြီးတော့စောင့်စည်းနိုင်နေကောင်းလေလို့ခေါင်းစည်းနေပြီးတော့တရားညကြရအောင် ສອງຊີ້ໄນໃນກ້ອງນີ້ທີ່ດຽວບໍ່ມີດຽວໄປຊິຜິດແດ່ນັດສອງພະຍາຊິແດ່ດູນັດດໍນັດນະມາວ່າຊິຄູແດ່ຍາອະລົງແລ້ວຄິດຈີສຸພຸດທະກົ່ງດໍມັງການຍໍອຸຊໍຍັນໂຕຊິໂກໄພພະຍາຕັມມະກົ່ງດໍມັງການຍໍ ကုသိုလ်ပြန်လို့ရှိခိုးပါ၏ဖုရားတန်ခါကုန်တော်မင်္ဂမျိုးကုသိုလ်ပြန်လို့ရှိခိုးပါ၏ဖုရားမိဘကုန်တော်မင်္ဂမျိုးကုသိုလ်ပြန်လို့ရှိခိုးပါ၏ဖုရားဆရာကုန်တော်မင်္ဂမျိုးကုသိုလ်ပြန်လို့ ရှိခိုးပါ၏ဖုရားတာရဝနှလုံးကြောင့်ကြောင်းတရကောင်းအပေါင်းတို့တာရဝတရားနာတိကြပါရဲ့များတက္ကရမအပေါင်းတရကောင်းတို့ဒုံမီတရားရှိခင်စိတ်ကောင်းဝိညာဉ်ပါရဲ့ဆိုတဲ့တေသရဇေပရိသတ်အပေါင်းတို့သည်ပင်စအနန္တဂုဏဘုရားကောင်းတရားကောင်းတဲ့ မိဂုံဖာကောင်ဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစုံကုန်တော်နန္ဒတွေကိုဟောနေထာနိစေတေတိုင်းညစညတိုင်းဤတော်လေတဒုရိတလည်းရှုသေးစွာရှိခိုးလိုက်ကြကောင်းရာတည်း ສອງຊີ້ໄນນີ້ກ້ອງລີ້ເຊື່ອພະຍາທະມະປະປາລີດໍພິຄຸວະມາຫໍທາສຶກຄຸນາຕັນວະລໍຕາດຸຕາດຸໂຕຕິນາຕັນວະລໍກາຍິນາຕັນວະລໍຕາດຸຕາດຸສິນວາຍະຕັນວະລໍກາຍິນາຕັນວະລໍຕາດຸຕາດຸວາສາຍະຕັນວະລໍອະນາຕາຕັນວະລໍຕາດຸອະປັດທະຕັນວະລໍ တပ္ပတတံဟုတော်ဘိက္ခုတပ္ပတုခပုပ္ပစတိလို့ဒီလိုဆုံးပါစကုနာတံဝရောတံတုတံတုသောတေနတံဝရောဂာနေနတံဝရောတံတုတံတုစေဝါယတံဝရောဘိကဝေပရိသေဝါစေတံတုချက်ပြီးတော့စကုနာစကုမြဝါမျက်စီဖြင့်တံဝရောအကုသို့မဖြစ်အောင်ထိန်းသိမ်းဆောင်ရှောက်ခြင်းဒီတာတုကောင်းပါပေ၏
ตัวดีน่ะน่าเพียงตามวรอกุตุไม่เพียงเอาทิ้งในสาวเจ้าเจ้าดีตาดูของมาบี สิงห์วายาชาญจิตตํรอทินิสาวเจ้าจิตตาดุของมาเปอิกายนะกูภิญตํรออกุตุมะเพียงรากะโลตะโมหะมะเพียงทินิสาวเจ้าจิตตาดุของมาเปอิตาดุวาสายะตํรอวาสายะยุภิญตํรออกุตุมะเพียงทินิสาวเจ้าจิตตาดุของมาเปอิมะนะตาตํรอตาดุมะนะตาสิงห์ภิญ ตํรออกุตุมะเพียงรากะโลตะโมหะอิตัมมิสสิยะสะเดเตียะริอะภิอังตาดุทินิสัญโญจิณีของมาเปอิตาดุตัปปะนะตํรอตัปปะนะอะนุสงโนอะยะโนตํรอทินิสัญโญจิณีตาดุของมาเปอิตัปปะนะอะนุสงโนอะยะโนไนตันวุโดภิกขุทินิสัญโญเตยะหังเมภิเปลูเวภิเปยังปุคคโลปุคคโลติหะ ตัปปะทุกขะทุกขะอะนันตมาปะมุสสติทุกข์ยอกไหนมาปิอิติอิทุกขะกวะกุณณะ60ตะโกกุณณะปิสสนะมุเตปิสสอเพียงฉิงกรณเมจีกะอิมันธัมมะกันทังอินิยะกะตะตะนาโตโกอะวะสะกรุณะชิตังปิตังอะภิโหจาโรมุเกวะปิตะติ ສົ່ງຊີ້ໄດ້ໃນກ້ອງນີ້ສັກຄຸນາມျက်ຊີ້ພິພິວ່າມျက်ລົງໂຕຕັນວະລົງອະກຸດທະມະພິອອງເທນິສ້ອງຊောက်ຈິນດີດາດູກ້ອງກ້ອງມျက်ລົງວ່າເນີບີດໍອະກຸດທະດີພິດດາບໍມျက်ລົງວ່າມຽນແດມຽນອາຍຸນະບໍມຸດີບີດໍກຸດທະບໍຈາແດຕັດແດກຸດທະພິດແດຢາດີມຽນມີສຸລຸຊິນກຸດທະພິດແດ ตบอมจาเรอะเตตเตมะเมญเจเนอะยาริเมมิสุลุชินอะกุตุผิดตาปอญะลงอะเตนิสัชชะตะกาวเนนาวต้อตีนานาวอะเตนิสัชชะตะละกาวเนคานีนะนะคองเตนิสัชชะตะละกาวเนสิงวายะชาวอะเตนิสัชชะตะละกาวเนกายินะอะดิกานะโกจีโกเตนิสัชชะตะละกาวเนวาสายะนุโกเตนิสัชชะตะละตาตุกาวเน มนัตตาสิกขุทินิสังโยชน์ตาเลตาตุกองตาตุตัปปะตะตาวรอกองลงโกทินิสังโยชน์ตาก้องเนตัปปะตะตาวรอภิกขุตัปปะทุกขะปะมุสสติอะลุงสงกองลงโกทินิสังโยชน์ไนซวนชีเดตุกาอะลุสงสีไนเนสงสีไนไนก้องเนผิดิรตัปปะทุกขะปะมุสสติทุกขะอะละวะลดเดสุบิรปะยัญชีติยะกาตาติโนฮ้อเปียนสาเรมะระอุโลยีตาเลยสิ กาถาปริโยตาติอะริกขะตายะอะสงมายะหันติโยตุปุคคโลโยติปิสสะภิกขุยะหันโตงาบาจ้องจุบิรหอดะสะรออะยะหันโตงาบาตัตตปัตติปะริตัตตปัตติปะมาปริเตหิตุติเตติเนสะรอสะรอดิริยังกาลานิโหปิปะมุสะโนอะชิวะสังเปียวยะสะกุณะตันวะโรตาตุติอิมันตัมมะเตตะนะ สกุณะตํวโรตาตุติอิมันตัมมะเตตะนะสกุณะตํวโรสัชชิเตติยากาละเตตะนะโลโกตัตตังยะโสญะญะกรเมญีติสะระวะเนสะโรจ้องโตไตกวยระโตตะเรนโตนิไรโตมุสินปิสสะภิกขุงาบาโตยะโลโกอะระวะจ้องจุยกะทิติโหโรมุเรติเตยากาละเนยะยันโตงาบาโกจ้องจุยโตโตเมสวะพะยาโหราชันโตปะตะบาเนนะงาบาฮะ ရှမ်းတော်ကတပါတယ်နာဘာဘာရှမ်းတော်ကဘာကမျက်လုံးကိုဒိဋ္ဌိဆောင်ရှောက်တဲ့ယဟန်နဲ့သူဟာမျက်လုံးကိုဒိဋ္ဌိဆောင်ရှောက်တယ်တဲ့မျက်လုံးကိုဒိဋ္ဌိဆောင်ရှောက်တာဖြစ်တဲ့အတွက်ဆောင်ရှောက်တကဆောင်ရှောက်ခြင်းနဲ့မှာအဟံငါဒီဒုရကံဆောင်ရှောက်နိုင်ခဲ့တဲ့အရာကိုရက္ခာမိဆောင်ရှောက်နေတယ်ဆိုပြီးတော့ဝိဋ္ဌိတ္တဝါဒီတော့ပြောဆိုပြီးတော့ ဆောင်ရှောက်နိုင်ခဲ့တဲ့အရာကိုဆောင်ရှောက်နေတာပဲသူဘာကိုဆောင်ရှောက်နိုင်လဲဆိုရင်မျက်လုံးကို
ทีนี้ส่งเสาะทาได้อริกุโรก็ญะลงโหทีนี้ส่งเสาะเอลูเวนาวทีนี้ส่งเสาะได้กุโรก็เลยนาวทีนี้ส่งเสาะอ่าจนุกก็ส่งเสาะไหนเกเรเดียวส่งเสาะกาเมบาชิเมยบาทีนี้ส่งเสาะอ่าตะบี้รอว่านาวทีนี้ส่งเสาะโหตุวะสกุตตะกานะนะคองทีนี้ส่งเสาะเดโหตุวะสิงหาสุเรชาวทีนี้ส่งเสาะเด โอดูว่ากายสุเรขณะโกทีนี้ส่งเสาะสกุตตระกาลสิงห์กายกายโอดูว่าจะปนัตตาสิสิโกทีนี้ส่งเสาะสัตติสัตติเพียงอันนี้ทีนี้ส่งเสาะได้ยังเนาะอาวาตูเนี่ยตูยินยาคงยาตะกูว่าตะบ้าญะลงทีนี้ส่งเสาะตาแค่ๆเลยแค่ยินเลยตะบ้านาวตะบ้าสกุตตระกาลสิงห์ว่ากายบ่ดีดาวทีนี้ส่งเสาะตา ตีดีกูสั่งเช่าในดาหาเขยในสุดเลยเจ้าเจ้าอันนี้ยังยังคงยังยังยี่ได้ยุ่งยี่ได้เนาะมันบีโร่บีโร่เมื่อสอบยาตาเช่ามาเช่นเป็นสุดบีโร่บีโร่เป็นยังเช่นอันนี้ยังเราเช็คกันบีโร่เป็นยังเช่นตัวเช่าเจ้าโกนอจิโร่มุตอมยาสามยาตีบีโร่ดูดีโอ้ระวังยังลงดินในสั่งเช่าเดอโอ้ระวังน้าวดินในสั่งเช่าเดอันนี้ดินในสั่งเช่าบาร์เดียร์ อันนี้ทีนี้ส่งเสาะเป็นข้ามาไปดูทีนี้ส่งเสาะเป็นยังฮะส่งเสาะในเกเรียก็ส่งเสาะอย่างว่าแต่เนี่ยพี่ยังไปดูส่งเสาะดาวผู้วิโรคเขียนมาแต่เนี่ยพี่ยังน้าวทีนี้ส่งเสาะดาวผู้เข็นดลามยังลงทีนี้ส่งเสาะดาวผู้เข็นดลามสัตย์สัตย์พี่ยังเช่นตัวเรียกเรื่องชาวต้นส่วนใหญ่สิ่งก็ต้องยังเกียร์ไปกับวิชิตายันดูแต่บางทีลงส่งกองโตปีตานี้สักกุศลเดียร์สักกุศลกาลสิ่งว่ากองลง ดูแลขันดีวะสองเสาในเกลียดานี่ดีอากงลงกูที่นี่สองเสาได้แค่เดียวเป็นยังเสียไม่ยังชิดายันลงส่งจิตกงได้อะไรอย่างนี้กงลงสองเสาในเกลียดเส้นเส้นอันเดียวอากูมาอะไรอาบ้าตัวอะไรมาสองเสาดันเนี่ยเป็นเดียว ยังคงเกิดอารมณ์หูเชื่อว่าเลยอะไรงาบ้าต้องอย่างนี้มาสองสิ่งหนึ่งหูเชื่อว่ามาสองสิ่งหนึ่งเกเรเอ็ดเต้นดูดีอันใดสองช่องยาเรียนสุดยอดมีสอบยาเชียงไม่ได้ยังหันเลยอ่ะผมเลยยืนรอผมต้องมีสอบยาเบี้ยข้างกันแล้วว่าตบีรอดูดีมาสองสิ่งหนึ่งดูอันใดสองเต้นอันใดสองช่องเกี่ยวกับเรื่องยาไม่สอบยาเอาดาวมาเนี่ยเต้ เช่นเมื่ออดีตจะจำยังจำวิรหงษ์จารุปวิญญาณเมื่อเช้าเช้าเดียวเช่นสอบยาเสียติดกุศลที่หัวเลยเดียวพลอยเลยเสียหูเชื่อเรื่องนี้ได้ขาดองอัปปารณิธิมาเจ้ามาดามเอาเช้าเดียวพอเลยเจ้ามาดามเอาเช้าเดียวพยานเราหล่อว่าอดีตเจ้ามาดามเมียตาดีเป็นลูกศิษย์เลยส่วนเจ้ามาดามเมียมาตาเตียศิษย์ อะไรตาดีอะไรมามาเงี้ยสงสารพี่ทุกอย่างเนาะเงี้ยสงสารเนี่ยพี่เราเมียนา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 เ
ရှိရအကူကြီးတွေဘယင်ပြင်ပြီးကမှာသူဖြစ်မယ်ဆိုရင်တော်တော်မလွယ်တဲ့ကိစ္စဆိုတော့သိကြပါဘူး။အဲ့ဒါဆိုတော့ပိစကဗုဒ္ဓမထေရကြီးတွေကိုသူကချင့်ကပ်ပြီးတော့ပြီးတော့ငါဘယ်တော့ဘယင်ပြင်ဖြစ်မလဲမသိဘူး။အကယ်၍များဘယ်တော့ဘယင်ဖြစ်မယ်ဆိုတာကိုပိစကဗုဒ္ဓတွေကပြီးရှောင်ရဟန်ကောင်းပါပဲဆိုပြီးတော့ပိစကဗုဒ္ဓတွေနောက်ပြီးဆုံးကံကြွဆုံးကံကြွလာတဲ့အခါမှာ သူကခြေစုံလက်နဲ့ပြုတောင်းရည်တောင်းရည်တွေကတောင်းရည်တောင်းရည်တွေတရားနောင်ဖြစ်တဲ့အငယ်ဆုံးဖြစ်တဲ့မင်းသားလေးရဲ့ပိစေကဗုဒ္ဓတွေကိုခြေသေးပါရဲ့စီးပြီးတော့ဘုရားဝိဇ္ဇာတွေပြုတ်လုပ်ပြီးတော့ဆွမ်းမပုံးမြင်အကြမ်းပါခဲွယ်အာရအချိုးပွဲပုံးနေတဲ့စားတဲ့မှာလည်းဥစ္စာတွေပြုတ်လုပ်ပြီးတော့ဆွမ်းမပုံးမြင်အချိုးပွဲပုံးမြင်အချိုးပွဲဆိုတာအတီးလေးတွေပေါ့လေဘုမာတင်မောတီးလေးတွေပ
ော်ဦးဇင်းတို့ဖောက်တော့ရမှာနေတော့ဖောက်ဆရာတို့ကြီးမိန်ဘူးတယ်
တို့ဒီမြန်မာပြည်မှာတဲ့မြန်မာပြည်ကဘုံဒီရောလူတွေရောပြောင်းပြန်ဖြစ်နေတာတဲ့အချိုးဘွဲကိုနောက်မှစားကြတာတဲ့မှန်တယ်ကအချိုးဘွဲရှိလို့ဆိုစားပါတဲ့အတင်းနဲ့ရှိရနေစားတဲ့စားပြီးကမှတမင်းစားတဲ့အရာတွေစားပါတဲ့တို့တွေကအချိုးဘွဲကိုနောက်ဆုံးမှစားကြတာညာတဲ့ညာတဲ့တို့ဒီတက်မှာလဲစားတဲ့မှာဒီလိုလောလောဆယ်ဒီမှာတွေ့တယ်ကျမရှိတော့ရှိရင်အဲ့လိုကောင်းတယ်လို့ဒီလိုဆိုတယ်ကဲရှိတ
ဘုရားလုံးကြီးကပြည့်စုံကဘုရားကိုရှောက်ရှောက်ရှင်ဘုရားတပည့်တော်ဟာဒီမင်းသားဒီတရားရှိတဲ့အထက်မှာငေဆုံးသားဖြစ်တဲ့ဘုရားငေဆုံးသားဖြစ်တဲ့အတွက်တပည့်တော်ဘယ်လိုများမှရှင်ဘုရားဖြစ်မလဲဘုရားဘယ်လိုများများရှင်ဘုရားဖြစ်မလဲဘုရားလို့ဒီလိုရှောက်တော့ပြည့်စုံကဘုရားတွေရ ตรุมาชีเนี่ยเป็นยินในตะโกนี่เนี่ยជីတယ်ជីတော့ဒီမှာတော့တင်ရှင်ဘုရင်မဖြစ်ဘူးတဲ့ဟောဒီဘာရဏဒီမြေမှာတော့ရှင်ဘုရင်မဖြစ်ဘူးဘယ်မှာဖြစ်မလဲဆိုရင်ဒီဘာရဏဒီမြေဝါနေပြီးတော့ယူဇနာတရားနဲ့ဆယ်ဝေးတဲ့ခန္ဓာရာတိုင်းဆိုတာရှိတယ်ခန္ဓာရာတိုင်းမှာရှိတဲ့တက္ကသိုလ်ကြီးမှာအဲ့တက္ကသိုလ်ကြီးကိုတင်ရခုနှစ်ရအတွင်းရောက်အောင်ပေါင်းမယ်ဆိုရင်ခုနှစ်မြောက်တဲ
ตัวจีตัวเพชรบิดอปัดบิดอตัวเนี่ยนั้นนี่ตัวเมษอยู่ชนะเตียวีเมชนะช่องช่องตัวเมษอยู่ชนะ50เวมีเดชูชนะ50เววีเดลำมาขี้ลำมาตาซาปลุบิปอเรอามนุษย์ตาขนาดนั้นปอเรอตาซาปลุบิปอเรตุรียาญาณีญูรีเสียดิพันธ์บิดอลาเรตุรีโอตุรุใบแมนเนวีมาตาวาซาตาวาซาติซาติ ขอบีโร่นัดเดียบสูนัดเดียบเป็นแม่ลีเนวุ่นยังบีโร่ขอบีโร่ตัวไปเนี่ยได้ยังได้เนี่ยตัวว่าซาจามาเนี่ยตัวชัวรูปายวันยึดเดียดตัวว่าชูเส้นเนี่ยพยายามบีโร่ขอบตัดตาตาอุนเดียดตัวว่าตาลีเนี่ยพยายามบีโร่ชูมีเนี่ยตาลีเนี่ยพยายามบีโร่ขอบอันนั้นโอ้ใจเดียดตัวด้วยอันนั้นลีเนี่ยมวยลีเนี่ยอันนั้นลีเนี่ยพยายามบีโร่ขอบ ยาดาวเนี่ยเด็ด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 ยาดาวเนี่ยพยายามบิดอ่ะเนาะที่ด้วยสิคือว่าแต่ละกระนั้นเราต้องพูดแบบพูดแบบที่ด้วยที่ด้วยเนี่ยเด็ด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 ที่ด้วยเนี่ยขอเมย์เลยเอ็นอะไรก็ที่จวนวันไหนมีสุรศีนะคนนี้ยาวเด่นนี่มาตะกุดนี่มาเชื่อมีพิลล์เจ้าพิสิกาบุรีอาเมชิพิสิกาบุรีอาเมชิโรพิสิกาบุรีอาสันสันสิเดียร์ก็บิดอ่ะ ที่เป็นลูมาเรียเป็นเจ้าเจ้าจิสุลีบาลเนี่ยเป็นลูกบงการในชีวิตเลยสุดที่สุดก็บูรณาเรียเป็นลูมาเรียอันเดียกากวนในองค์สุดที่สุดก็บูรณาเรียเสียเนี่ยอันนั้นไปยี่ยูรีไปยี่เดรีไปยี่ยีรีไปยี่จีรีไปยี่แมนเนี่ยอันนั้นอย่างนี้อยู่บิดอ่ะที่สุดก็บูรณาเรียก็ชิคุอุชาชิคุอุชาบิดอ่ะเมื่อคืนนี้เราเรียนชิคุอุชา ชิคกี้พายเราสองยองพี่เด็ดพี่ยี่จีดีพี่แมนดีพี่เดรีพี่ยี่ยีเอ็นอะไรอยู่บิดอ่ะบิดอ่ะแต่ก็ต้องมีตัวแม่สุดที่สุดตัวทั้งทั้งยังเนี่ยพี่เจ้ากูได้เรียนชิคกี้อุชาเลยเมื่อคืนนี้เราเรียนชิคกี้อุชาเลยตัวเนี่ยพัฒนาเสร็จเสร็จเฉยยาวยาวดีอุมาเดียวตัวบิดอ่ะนุ่งเสื้อเด็กกันมาอุมาง่ายยาว ตัวเนี่ยเสื้อเสื้อเด็กผมเป็นไงวะเดี๋ยวนู้นเจ้าหนูตะกุดตัวพี่อยู่ตัวแม่เดี๋ยวนู้นที่มาเช่นนั้นตาตาในทางแกจะดีกว่าตัวพี่เราตัวพี่เราผมง่ายกว่าเจ้าหนูดูเรื่องไรไหมเป็นยังตาเงี้ยส่งชิดเด็ดตัวแต่ยังเส้นไม่ชิดเลยสุดหรออ่าเดี๋ยวนู้นเรื่องตัวบ้านเนี่ยเจ้าหนูดูเรื่องไรไหมสุดหรออ่าตัวบ้านไรไหมสุดหรออ่ามาเล่นแค่ไหนแล้วมา อาตาซาเนี่ยเป็นผู้ชี้เลยกันดายากันดายาขี้พยายามอาบนุตตากันดาราเป็นลูรีอุสูรีอะไรกันดายาขี้พยายามไหมฮัลโหลพี่เด็กข้ามาเดี๋ยวนี้ข้าในมีชีพไหมชูเสียงเด็ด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 ชูปลายอย่างเสียงนี้เนี่ยพยายามไหม
အတန်နဲ့တဲ့တဲ့သူတွေအတန်လေးနဲ့ဖြာရောက်မယ်။အနောက်နဲ့တဲ့တဲ့သူတွေအနောက်လေးနဲ့ဖြာရောက်မယ်။အရသာနဲ့တဲ့တဲ့ခြိုက်တဲ့သူတွေအရသာလေးနဲ့ဖြာရောက်မယ်။အထီးတွေ့ကိုနဲ့တဲ့တဲ့သူတွေအထီးတွေ့နဲ့ဖြာရောက်နိုင်မယ်။သင်တို့အဲ့ဒါတွေခဏချင်းမရှိဖြစ်မယ်။သင်တို့တွေကြည့်ခင်ကြာဒီလိုပြောတယ်။ဟာတော့ကတော့သူတို့သာသာလေးပါတဲ့ဘလူးမာတွေဖန်ဆာမှန်တည်အဲ့ဒီဖြာရောက်တဲ့နောက်ကိုသူတို့မပေါအောင်ကြိုးစားမှာပေါ့တဲ့သူတို့လိုက်ခဲ့ပြန်စီဆိုပြီးတော့ဘုရားအလောင်းမင်းသားငယ်တဲ့အတွက်စောစောကမြို့သား900လိုက်လာကြတယ်တဲ့ဒါဆိုလို့ရှိရင်မိမိကိုယ်ကိုလေဝန်ချုံအောင်မိမိကိုယ်ကိုအလိုမလိုက်ရအောင်စိတ်ကိုစုံမကြလူပါရောရုပ်နဲ့ကြားရောက်ရင်ဘလောက်ချောချောစိတ်ဝင်စားနေပေါ့တတအတန်နဲ့ကြားရောက်ရင်ဘလောက်အတန်ကြီးကောင်းကောင်းစိတ်ဝင်စားနေကန္တာအတန်နဲ့ကြားရောက်မယ်ဆိုရင်အတန်ကြီးဘလောက်ပဲကောင်းကောင်းစိတ်ဝင်စားနေရတ္တအရတ္တတွေဘလောက်ပဲကောင်းကောင်းစိတ်ဝင်စားနေပုတ္တဘအတိတွေတွေဘလောက်ပဲကောင်းကောင်းစိတ်ဝင်စားပါနဲ့မိမိကိုယ်ကိုအဲ့ဒီအလိုလောက်မပါရအောင်ဆုံးမကြဆိုပြီးတော့ရှင်မင်းသားတဲ့ရှင်မင်းသားတဲ့အတူတူကျွန်တော်တို့ကမိမိချစ်ခင်တစ်တက်အတက်ရူပယုံဓာရီဘာလို့လျှောက်ပြီးကြည့်နေတော့မှလဲတဲ့တတ္တကန္တာရတ္တဓာရီဘာလို့ကြည့်နေတော့မှကြည့်မနေတော့ဘူးတဲ့အေးအဲ့ဒါဆိုရင်မင်းတို့မမိတ်မလျော့မပေါ်မဆာပဲနဲ့အပမာဒခေါ်တာပေါ့လေမမိတ်မလျော့မပေါ်မဆာတဲ့သတိနဲ့လိုက်လာခဲ့တာတို့နေသွားကြမယ်ဆိုပြီးတော့အတူတူထွက်တယ်ထွက်တယ်စတဲ့တော့ဘုရားလောင်းမင်းသားရဲ့နောက်ကအမျိုးသား900စုစုပေါင်း600ပေါ့နော်အဲ့ဒီ900ကလမ်းမှာထွက်လာရင်ဖြန့်လန်းနေသွားမယ်ဆိုလို့ရှိရင်ယူဇရာ90ပဲဝေးပါဘူးယူဇရာ90ဝေးတဲ့ဖြန့်လန်းနေသွားယူဇနာ90ဝေးတဲ့ဖြန့်လန်းနေသွားတော့တောအုပ်တွေဖြတ်ပြီဆိုတဲ့အခါမှာစောစောပြောတဲ့အမလုဒ္ဒခန္ဓာလားပေါ့ဘလူးတွေအုပ်စိုးတဲ့ခန္ဓာရာကြီးတဲ့ကိုရောက်ပြီရောက်ပြီဆိုတော့ဘလူးတွေကလူပါယုံနဲ့ဖြာယုံလူပါယုံပါယုံရုပ်အစင်းနဲ့အရန်ကြီးကောင်းလှပအောင်တန်တာတွေဆင်းပြီးတော့ဖြာယုံဖြာယုံတော့ဒီအစင်းကိုကြိုက်တဲ့သူအစိတ်ဝင်စားတာအရန်စိတ်ဝင်စားတာဒီနမှာရှိတယ်ဟိအဆင်းနဲ့ဖြာရောက်နေအဲ့တောင်ပပါနဲ့အဆင်းနဲ့ဖြာရောက်နေပြီလို့ပြောတယ်အာဖြာရောက်နေတာမဟုတ်ပါဘူးတကယ်ပဲသူတို့အဆင်းနေတကယ်နှာနေတာအဲ့ဒါဘလူးမတွေဟာဘလူးမမဟုတ်ပါဘူးတော်တီတော်ထင်တယ်တကယ်တော့ဖြာရောက်နေတာဘလူးမတွေအချင်းယောက်ျားတဲ့ဤသူတို့ကအသားစားဘလူးမတို့ဖြစ်သည်မတောင်းတပါနဲ့လို့အချင်းချင်းပြောတယ်အဲ့လိုပြောပြီးမှဘုရားလုံးကလည်းအဲ့လိုပြန်ပြောတယ်ပြောပြီးမှရှင်မင်းသားကြီးဖြစ်ခါမှဖြစ်တော့တဲ့အကျွန်ုပ်တို့ဟာအဲ့ဒီမြင်ရတဲ့အမြင်အာယုံပေါ်မှာညင်းဆန်ခြင်းကမစွန့်နိုင်တော့ဘူးတဲ့ဒီဒီအမြင်အာယုံလှပတော်လို့သဘောကျတော်လို့အဲ့ဒီလူပါယုံကိုဆွမ်းလန်းပြီးတော့ဒီမှာသူချင်ခဲ့တော့မယ်ဖြစ်ချင်တဲ့ကျင့်စီလို့အစောသူချင်ခဲ့အဲ့လိုချင်ခဲ့တော့ဥမာဘလူးမရရဲ့သူဝိုင်းစားကြတယောင်တယောင်ကုန်တိုင်းနော်နောက်နောက်တတယုံအတန်တက်တက်တက်တူကြတော့အတန်အလုံးကောင်းတဲ့အတန်လေးနဲ့ဘလူးမရီယာဖြာရောက်အဲ့လိုဖြာရောက်တော့သူကတတယုံတက်တက်တက်တူကဘီနာအချင်းချင်းပြောနေမြန်လုံးကလည်းမှဘလူးမရီဖြာရောက်နေပြီတဲအဲ့ဒီပုံမှာစိတ်မပါပါနဲ့ခန္ဓာရှိအောင်ကိုယ်ပါတတိထားပါတို့လည်းရှိဆက်သွားကြပါတယ်လို့ပြောပြောပေးမယ်သူကခလုတ်ပဲတိုက်တယ်လို့လမ်းပဲမလျှောက်နိုင်တယ်လို့နောက်ကြကြရင်ခဲ့တယ်တဲ့ဟာဒီမကြင်ခဲ့ပါနဲ့လိုက်ခဲ့ပါဆိုတော့ကျွန်တော်နောက်ကနေလိုက်ခဲ့ပါမယ်ဆိုပြီးတော့တကယ်တမ်းကျတော့မလိုက်တော့ပဲနဲ့စောစောကလူပလူပတတတန်နဲ့ဖြာရောက်နေဘလူးမာတွေစီသွားလိုက်တာဘလူးမာတွေကတခါလဲစားတော့ပါတယ်ဂုံလူပတတတနောက်တစ်ခုကကန္တနဲ့ဖြာရောက်နောက်ရတ္တအယတာနောက်ဖုတ္တပအထီးတွေ့နတ်တည်းရဲ့အထီးတွေ့နဲ့ဖြာရောက်လိုက်ဂုံရောဆိုကြပါနောက်ကပါလာတဲ့ငါးယောက်ရှိသေးလားမရှိတော့ရှိတော့ဘလူးတွေစားမယ်တော့ဘုရားလုံးမင်းသားတို့ပဲကျန်တော့ဘုရားလုံးမင်းသားတို့ပဲကျန်တော့အဲ့မှာဘလူးမတယောက်ကဒီယောက်ကျန်ကအလုံးထက်မြက်ကြမ်းတမ်းတဲ့ခက်ထန်တဲ့ခိုင်မာတဲ့တကယ်ကြမ်းခက်တဲ့ချက်မြက်တဲ့တရားရှိတယ်လုံလဝိရရှိတယ်သိဉာဏ်ပညာရှိတယ်သူ့မှာပညာမှန်တယ်လည်းရှိပုံရတယ်တဲ့ငါဒီယောက်ျားကိုစားကိုစားမယ်မစားမချင်မပြန်ဘူးတဲ့ဒီယောက်ျားကိုငါစားပြီးမှပြန်မယ်ဆိုပြီးတော့ဘလူးမတယောက်ကဇွဲရှိရှိနဲ့ဘုရားလုံးနောက်ကလိုက်ပါလိုက်ဒီယောက်ျားကိုစားပြီးမှပြန်မယ်မစားရင်ငါမပြန်ဘူးဆိုပြီးတော့လိုက်လိုက်အဲ့လိုလိုက်လာရင်လည်းနန်းမှာ16နှစ်တပည့်အရွယ်ကြီးဖြာရောက်ဖန်ဆင်းနောက်အသက်20လောက်နောက်တသားမွေးတသွေးလာအရွယ်နောက်ကလေးလေးချီပြီးတော့
ကလေးလေးချီပြီးနောက်ပါနေလိုက်လာတဲ့ပုံစံမျိုးလမ်းတွေးတဲ့တွေ့ရဟာဘယ်တော့မလို့လဲဘယ်တော့မလို့လဲတလောက်ကိုသဘောကျလို့တက်တက်လို့ယူထားတဲ့မိန်းကလေးချောချောလေးကိုဘာဖြစ်လို့နောက်မှထားခဲ့ရတာလဲအတူတူသွားပါတော့လားဖြူးတစ်စိတ်ရှိပါတော့လားပစ္စည်းတွေကူပြီးတော့တယ်ပါလားကြောက်ကြဖြစ်တဲ့တွေ့ရလမ်းမှရှိတဲ့တွေ့ရဒီလိုပြောတယ်အဲ့လိုပြောတော့သူကဘာပြောလဲဆိုတော့အာအဲ့ဒါကျွန်တော်မိမမဟုတ်ဘူးတဲ့အဲ့ဒါဘလူးမကြီးတဲ့ဒီလိုပြောတယ်ဒီလိုပြောတော့ဟိုဘလူးမကဘာပြန်ပြောလဲအမောင်တို့တဲ့ယောက်ျားတွေကမိမတွေကိုစိတ်ဆိုးပြီဆိုလို့ရှိရင်ကိုယ့်ရဲ့မယားကိုဘလူးမတို့တိတ်တာမတို့တရေမတို့ရုပ်ဆိုးမတို့ချမောင်းယုံကတို့တို့မပေါ်လို့ကိုယ်ကိစ္စကိုယ်ကိုယ်တည်းတည်းစားရမှာတော့ဆိုဘလူးမတရေမတိတ်တာမယောက်ျားတွေရဲ့စီဆိုးပြီဆိုရင်တဲ့ဘလူးမတရားမှတိတ်တာမှလို့အဲ့လိုပြောလို့ပြောတာရှိတယ်တဲ့သူ့ကိုစီဆိုးလို့ပြောတာပါတဲ့ဒီလိုပြောတယ်အဲ့လိုနဲ့ရှင်းဆောင်ရှင်းလျှောက်သွားလျှောက်သွားတွိုင်းတွိုင်းနဲ့နန်းတွေးတဲ့သူတွေကအဲ့လိုမေးကြတော့သူကဟာအဲ့ဒါကျွန်တော်မင်းမဟုတ်ဘူးကျွန်တော်နဲ့ဘာမှမပတ်သက်ဘူးဘလူးမကြီးတက်တဲ့ကျွန်တော်ကိုစားမလို့တင်းတို့ကလည်းအန္တရာယ်ပြုလိုက်ပြီအဲ့ဒါဘလူးမကြီးတိတ်တာမကြီးတရားမကြီးလို့အဲ့လိုပြောတာတော်လည်းသူစကားလုံးအတိုင်းနဲ့ပြန်ပြောတာပေါ့ယောက်ျားတွေရမိန်းမတွေစိတ်ဆိုးပြီဆိုလို့ရှင်ဘလူးမတို့ပြိတ္တာမတို့တရေမတို့အဲ့လိုစိတ်ဆိုးပြီးတော့ပြောတယ်စိတ်မဆိုးရင်တော့ချွတ်ချွတ်တန်းတန်းလေးပြောတယ်သူ့ကိုစိတ်ဆိုးနေလို့ဘလူးမတို့ပြိတ္တာမတို့ပြောတာပါဆိုပြီးတော့ဒီလိုပြောအဲ့လိုပြောရင်းနဲ့တို့တို့ပြောကြပါဆိုတက္ကသိုလ်ကြီးရောက်ပါယူဇနာ50ခရီးဝီတဲ့ဖြန့်လန်းနေတော့မယ်ဆိုတက္ကသိုလ်ရဲ့မြို့တကားရောက်တော့တခုသောဇီယံပြန်လောင်းအထိုင်းနေဘုရားလုံးတိုင်းတို့ဘလူးမဘုရားလုံးရဲ့အရှင်အစောအမှုတော်ကြောင့်ဇေယထုဝင်လို့မရဘူးတဲ့မစွမ်းနိုင်ဇေယထုဝင်နိုင်နတ်နိုင်ဖြစ်သောအရှင်ကိုဖန်ဆင်းပြီးတော့ဇေယတကားမှာထိုင်နေအဲ့လိုတိုင်းနေတဲ့ဘလူးမလည်းအရန်ချောအောင်ဖန်ဆင်းထားတာဟုတ်လားအဲ့ဒီနေ့ပဲတရေဆန်တဲ့တက္ကသိုလ်မှာတက္ကသိုလ်ပြည်မှာရှိတဲ့ဘုရင်မြတ်ကဥယျာဉ်တော်ရှောက်ပြီးတော့လှည့်တာဥယျာဉ်တော်လှည့်တယ်တိုင်ကန်လှည့်တယ်ယူရဲလှည့်တယ်အဲ့လိုလည်းရင်းနဲ့အဲ့ဒီအနာရောက်တော့ဘလူးမောင်ကိုပွန့်ပြီးတော့ပြင်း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 နှောက်ခွက်တင်းညွတ်တော့စိတ်ဖြစ်တယ်တခါလဲပြင်းပြင်းချင်းဒီဘလူးမောင်သဘောကျဘယင်နာကျင်တော့သဘောကျဘယင်ဒုက္ခရောက်ချင်တော့သဘောကျဘလူးမောင်ကိုပြင်းပြင်းချင်းသဘောကျတော့အနာမှာရှိတဲ့ဘူးမတွေကိုသွားကြည့်မင်းတို့အဲ့ဒီအမျိုးသမီးကိုခင်မိုးအရှင်လင်ရှိလားမရှိဘူးလားတာမိကလားအတ္တမိကလားပေါ့အိမ်တော်ရှိလားမရှိဘူးလားသွားပြီသွားပြီဆိုတော့လာပြီးတော့အဲ့ဒီမျိုးသမီးကိုပြီးတော့အဲ့ဒီမျိုးသမီးကအာကျွန်တော်မှယောက်ျားရှိပါတယ်ကျွန်တော်ယောက်ျားသူပါဆိုပြီးတော့ဘုရားလောင်းပြောပြဘုရားလောင်းအာကျွန်တော်ရဲ့မယားမဟုတ်ဘူးသူကကျွန်တော်နဲ့ဘာမှမဆိုင်သူကဘလူးမကြီးပါလို့ဒီလိုပြောတယ်ဒီလိုပြောတော့သူ့ရဲ့စကားလုံးအတိုင်းယောက်ျားလေးကမိမတွေကိုစိတ်ဆိုးပြီဆိုရင်ဘလူးမတို့ပြိတာမတို့ပြောလို့ပြောတာရှိတယ်။ကျွန်ုပ်ကတော့စိတ်ဆိုးလို့ပြောတာပါ။ကျွန်ုပ်ကတော့မိမပါဒီလိုပြောတယ်။ဘုရားလုံးကတော့မဟုတ်ဘူးသူကဘလူးမကြီးကျွန်တော်နဲ့မဆိုင်ဘူးလို့ဒီလိုပြော။အဲ့ဒီပြောတဲ့စကားကကိုမင်းချင်းယောက်ျားလေးကပတ်ပြီးတော့ရှင်ဘယင်ကပြန်ပြောတယ်။ရှင်မင်းကြီးဟိုကအမျိုးသမီးကတော့ဒီလိုပြောလိုက်မျိုးသားကလည်းဒီလိုပြန်ပြောတယ်။အားအဲ့ဒါဆိုလို့ရှိရင်ဒီအမျိုးသမီးရဲ့စကားပဲသူကအမှန်ယူမယ်တဲ့။နော်ဒီအမျိုးသမီးရဲ့စကားကိုအမှန်ယူပြီးမဲ့ဟိုအမျိုးသားဖြစ်တဲ့သူကသူနဲ့မဆိုင်ဘူးလို့ပြောလိုက်တာဖြစ်တဲ့အတွက်ဒီအမျိုးသားနဲ့မဆိုင်တော့ဘူးဆိုရင်ဒီမိဘကကောက်ယူလို့ရတယ်သူကပြည်ပြန်အဖြစ်ကောက်ရအောင်တော်ကောက်ရအောင်နန်းတော်ခေါ်သွားတယ်နန်းတော်ခေါ်သွားတဲ့အခါမှာနန်းတော်မှာဘယင်းရဲ့စောက်ပဲတောက်ပဲတဲ့တူစားကြတောက်ကြပြောပြောပါပါနဲ့နေကြနေကြရင်လည်းနောက်အခါကျတော့မျိုးသမီးကဘလူးမကတင်းပေါ်မှာတုံးလုံးလေးလဲပြီးတော့ညောင်စောဥမှာတစောင်းလေးနေပြီးတော့တဆိုင်ဆိုင်နေဝန်နေတယ်။ဝန်နေတော့ဘယ်လိုဟာဘာဖြစ်လို့ငိုတာလဲတဲ့ဒီလိုပြောတော့အရှင်မင်းကြီးတဲ့အကျွန်ုပ်ကတကောင်ကျွတ်တစ်မျက်နှာအနေနဲ့နေရတဲ့လူပါတဲ့အရှင်မင်းကြီးရဲ့မျက်နှာတရားချင်းပြီးတော့ဟောဒီနန်းတော်လိုက်လာတာဖြစ်တယ်ဒီလိုနန်းတော်တယောက်တည်းလိုက်လာတာဖြစ်တဲ့အတွက်အကျွန်ုပ်ကိုဒီနန်းတော်ထဲမှာရှိတဲ့သူတွေကဝိုင်းပြီးတော့ချိုးဖက်နေနေကြလိမ့်မယ်တဲ့ချိုးကြဖက်ကြနေကြနှင်းကြတဲ့စကားတွေပြောကြလိမ့်မယ်တဲ့နောက်တိုင်းပြည်မှာရှိတဲ့သူတွေကလည်းအကျွန်ုပ်ကိုနှိမ်ပြီးတော့စကားတွေပြောကြလိမ့်မယ်တဲ့သူတို့အနေမခံအောင်ကျွန်ုပ်ကိုဒီတိုင်းပြည်အပ်ပါဒီတိုင်းပြည်ကျွန်ုပ်ကိုပေးပါတဲ့
ကျွန်တော်ကအာနာပေးပါလို့ဒီလိုပြောတော့ဟာဒီတိုင်းပြည်တပြည်လုံးတော့ဒီတိုင်းပြည်တပြည်လုံးမှာကောင်းတဲ့သူတွေရှိတယ်မကောင်းတဲ့သူတွေရှိတယ်သူတို့ကပြီးတော့မရဘူးတဲ့မင်းတကယ်လို့ခိုင်းကျင်တာခိုင်းလုံးကျင်တာလုံးဖို့အတွက်ငါအာနာမျိုးလိုချင်နေဆိုရင်ဒီနန်းတော်ထဲမှာရှိတဲ့သူတွေတော့မင်းအကုန်လုံးအာနာယူလို့ရတယ်ရတယ်နန်းတော်ထဲရှိတဲ့သူကအာနာယူလို့ရတယ်ဆိုတာနဲ့ ဒါဆိုရင်အဲ့ဒီအာနာပေးပါချက်နှမကောင်းပြီတဲ့ဒီနန်းတော်ထဲမှာသုံးဆောင်တဲ့သူတို့ဟာအသင်အာအာနာကိုပေးပါရင်အသင်ဒီသူသူတို့ကိုမိမိအလိုတို့လိုက်ပါစီတော့မင်းလုံချင်တာလုပ်တော့မင်းသဘောအတိုင်းဘုရားဘလူမောင်အဲ့လိုပြောလိုက်ကြောဘလူမောင်မပင်ရင်မသိခဏဘုရင်အိမ်သွားတော့ဘလူပြင်မှရှိတဲ့အာမနုဒကန္နာတော့မှရှိတဲ့ဘလူတွေကိုချက်ချင်းသွားပါနဘလူတွေရဲ့ဒီဘိုးနဲ့ချက်ချင်းခေါ်ပြီးတော့ ဒီနန်းတော်ထဲမှာရှိတဲ့ဘယင်တွေရောဘယင်မိဖုရားတွေရောငယ်ပြည်ပြားတွေရောအကြီးတွေရောသားတွေရောသမီးတွေရောတန်းထဲမှာရှိတဲ့အမှုလုပ်တဲ့သူတွေရောအကုန်လုံးခွေးဝက်ချက်ကစားအကုန်စားပြစ်တယ်ခွေးဝက်ဝက်ချက်ပေါ့ဘာမှမရှိဘူးအကုန်စားပြစ်တယ်အကုန်စားပလိုက်တော့နောက်နန်းတော်ထဲရောနေပြီးတော့အလုပ်လုပ်ပြီးဆိုလို့ရှိရင် ညအခအိမ်မှာသွားကြတဲ့ပုံမှန်တွေရှိတာဟုတ်မနေ့ကျမှခေတ်လို့ဆိုရင်တော့ဝန်ထမ်းတွေပေါ့ဒီမနေ့ဂျုံချိန်ပါလာကြတာပေါ့အဲ့လိုပြန်လာတဲ့အခါမှာနန်းတော်တကကြီးပြေးချတော့နန်းတော်တကကြီးအကုန်လုံးရှိုက်ဖို့ဖွင့်ပြီးတော့အဲ့ဒီနန်းတော်ထဲမှာရှိတဲ့သူတွေအကုန်လုံးသိကျင်နေတာပြန်ပြီးတော့ဤသူဒီငါတို့ရဲ့ခင်မုန်းမဟုတ်ဤသူကဘလူးမတီးတဲ့ဇေယျတိုင်တွေတော့ယောက်ျားပြောဆိုတဲ့စကားဟု
ဒီမှာရှိတဲ့ရှင်ဘုရင်လည်းစားသွားပြီဒီမှာရှိတဲ့ကွေးဝဲချက်ကစားအကုန်လုံးစားသွားပြီမယားရီခင်မုန်းနေမှတ်တီဒီမှာဒီတဲ့ရှိတဲ့သူတွေအကုန်လုံးစားသွားပြီအဲ့လိုစားသွားပြီဆိုတော့ဒီနေရာမှာငါတို့ရှင်ဘုရင်နေရာမှာထားဖို့အတွက်လူတယောက်ရှာမယ်အဲ့လိုရှာမယ်ဆိုတော့အကုန်လုံးနှီးတော့တိုင်မနေတဲ့အခါမှာ တို့တွေ့ခဲ့တဲ့ဇေယျမှာမြင်ခဲ့တဲ့သူကအခုလည်းယုံလဲအောင်ကောင်းတယ်စဉ္ညာနိုင်ပိုင်းရှိတယ်တဲ့အဲ့ဒီယောက်ျားကိုငါတို့တောင်းခေါ်မယ်ဆိုပြီးတော့အဲ့လိုတောင်းပြီးတော့ခေါ်တယ်သူတို့ပြောကြပါကြဘုရားလောင်းခေါ်တယ်ခေါ်ပြီးတော့ဘုရားလောင်းဘုရင်ပြင်းပြောင်းလိုက်တော့ဘုရားလောင်းကအင်္ဂါရက်တည်းပြေဆောင်တာဖြစ်တဲ့အတွက်ဘုရင်ပြင်းပြောင်းလိုက်တော့အမွေးနဲ့သားလေးနဲ့အမျိုးမျိုးအမွ
ပြန်လုံးဘယင်ကဤဝရိယမြင့်တူကိုတတ္တဝါတို့ကိုကုရတိတန်ရဲ့ကြီးတဲ့တတ္တဝါတွေဘယ်တတ္တဝါမဆိုလုံးလုံးဝရိယရှိတဲ့တယ်ဝရိယနာမေတံတတ္တေဟိကတ္တဗံမေဝါငါလိုပဲဒီလိုဝရိယမြင့်တတ္တဝါတွေအားလုံးရှိတဲ့တယ်ပြုတ်တဲ့တယ်ဆိုတာဒီလိုအတန်းကျွင်းနေတယ်နောက်ဥဒ္ဒံကာလလေးကျွင်းနေတာကုလိုပကေတုတိတိယတဏှာယသအတိဝဒတတဝဘယမိဟုတ္တယသနာဝကတိနံသတ္တယသဗ္ဗေဖြင့်ဖြင့်တို့ဥဒ္ဒံကျွင်းကောင်းမှုကုသိုလ်ကျိုးဆိုတကယ်တို့အယတ်၌အာယုံတို့မလိုက်ဖဲနဲ့တီချီတဖြင့်တီချီမှုလည်းရှိတယ်။နောက်အာထုံမှုမြဲဖြင့်အာထုံမှုလုံးလုံးဝရိယလည်းရှိတယ်။အဲ့လိုပုဂ္ဂိုလ်ငါအတွက်ငါလိုပုဂ္ဂိုလ်အတွက်ကြောက်ဝက်ဖွယ်ဝေးကြီးမှချမ်းသာစွာလုပ်ခြင်းနဲ့ ကျန်တဲ့အပေါ်ငါးယုတ်တရားတော့ဒီဖောက်ပြန်တဲ့အစင်းတွေကိုပြတဲ့အခါမှာမတောင်တင်းနိုင်တဲ့ဖြစ်ပြီးဖြစ်အချင်းချောက်ခံရပြီးတော့ဘလူးတွေရဲ့အလိုတို့လိုက်ပြီးတော့တည်ဆုံးခဲ့ရတယ်ဆိုပြီးတော့ဒီလိုဥဒန်းကျွင်းရပြီးတော့ရှင်ဘုရင်ဖြစ်နေတယ်အသက်ရှည်တယ်အသက်ကောင်းတဲ့အခါမှာတန်ကြီးမအောင်ချုပ်ပြီးတော့တဒန်းကောင်းတဲ့အခါမှာတည်တယ်တည်တဲ့အခါမှာကောင်းတဲ့သူကြီးရောက်သွားတယ်ဆ
ဟန်ဒီဒီအလုံးစုံသောဓာရကိုစောင့်စည်းအပ်တယ်ဇတ်တော်ပေါင်းပြီးတော့ချက်တန်းရန်အဲ့ဒီမှာတော့ကယဟန်ဘလူးအစားခံတဲ့ငါဟုသောသူဟာတင်းတို့ငါပါပဲတဲ့အဲ့ဒီမှာတော့ကဘုရင်သားအငယ်ဆုံးငါဘုရင်ဖြစ်တယ်ဆိုပြီးတော့ဇတ်ကိုပေါင်းတယ်ဇတ်ကိုပေါင်းပြီးတော့ချက်တန်းရန်တို့ကယဟန်တို့ပြည်ဒီအလုံးစုံသောဓာရတွေကိုပိတ်ပင်တန်းစီတင်တယ်
ผู้ดวารณะผู้ปิ่เป็นส่องซีดอตุรุติตาเนี่ยอလုံးสงฆ์ก็ศีลอ่ะมาลุ่มหยอดနိုင်တယ်ဆိုလို့ဘုရားရှင်တိကိုဟောတယ်ဘိကဝေပရိနိဗ္ဗာန်ချက်တာလို့ချက်ပြီးတော့ဘိက္ခုနာမယဟံမိဒီကံဘိက္ခုနာမယဟံမိမင်းဖြစ်ပြီးဒုဗ္ဗံဖြစ်ပြီးဘလုံးဘုရားမဆိုជីវံတုတ်တယ်လို့လည်းပုဂ္ဂိုလ်မှန်သမျှ ตบานิอโลโซโกตวาระนิตวาระโลโกตังตัปปะนิสังสีอติตาลิยติสกุญญะโลโหเลสังสีติเนตอฏฐะนาโกเลสังสีติเนสกุตระกะระสิมะกายะโพนิทุบะตัตตะกะระตะพุทธะปะตาริโหสังสีติเนอีตานิตังวะระโตเอวะตัปปะทุกขะปะมุสสะติจีโลจินิสังชอดะอะตะ ทุกข์อานวะลุตเตสุบิโลเมสสะเมยัสสิยะตุอะสัมมายุไลเตตยังกะระโหเตสกุณาตํวโรตาตุตาตุตอตินาตํวโรกามีนะตํวโรตาตุตาตุสิงวายะตํวโรกายินาตํวโรตาตุตาตุวาสายะตํวโรมนาตาตํวโรตาตุตาตุสัมปัตตะตํวโรตัปปะตะตํวโรภิกขุตัปปะทุกขะปะมุสสะติภิกขุเวปะริณะเนวะจะตะโรจะตะวิโลกายินะ สักขุนามญัสสิภิญตํวโรทินิสังขังจิตตาตุก้องมาปิอิญะลงอทินิสังขังก็ได้บาไม่ผิดอทินิสังขังมาแล้วเสร็จอกุโตไม่ผิดอ๋อถ้ากระโดดตํวะสันติไม่ผิดอทินิสังขังก็ได้ตอตินะตาตุตอตินะตํวโรนาหุทินิสังขังก็ได้ก้องตินะตํวโรตาตุนครอทินิสังขังก็ได้ก้องตาตุสิงวายะตํวโรชาวทินิสังขังก็ได้ก้อง กายิตตํวโรตาตุโกทินิสังขโยตะแลกองตาตุวาสายะตํวโรตกุทินิสังขโยตะแลกองมนัตตะตํวโรตาตุสิกขุทินิสังขโยตะแลกองตาตุอัปปะตะตํวโรอลงสงอกุลงทินิสังขโยตะกองติตัปปะตะตํวโรภิกขุตัปปะทุกขะปะมุสสะติอะลุทินิสังขโยมัยสวนชีเดตุวะทุกขังอะลองวะตะเตะสุบิโลพะยัสสิยะติเตยะกาละฮอ ဒီပြန်ကြတယ်လေဆန်းစားခြင်းစိတ်ကုနာတံဝရတံညလုံးထိတ်နေဆောက်ရှောက်တာကောင်းတယ်ဒီညလုံးကနေပြီးတော့ညလုံးမြင်တဲ့အမြင်အာယုံပုံကိုတည်ပြီးတော့အဲ့ဒီမြင်တဲ့အာယုံကနေပြီးတော့ရာဂနေဖြစ်တယ်ဒေါသနေဖြစ်တယ်ဣဒံပစ္စယနေဖြစ်တယ်ကြာယုံမြင်ယုံစိတ်ကူးယုံယုံတင်ထားမှချမ်းသာရတိတ်တိတ်တိတ်တတ်တတ်ကြာယုံကြာနေမှတ်လိုက်ပြီးတော့ယင်မြင်နေမှတ်လိုက်ပြီးတော့တို့အဲ့လိုမဟုတ်ဘူးသ
င်တက်လိုက်တက်လိုက်ယောက်ျားမြင်တာပဲမိန်းမမြင်တာပဲဟိုဟာမြင်တာပဲဒီဟာမြင်တာပဲစသည်စသည်ဖြင့်ခေါင်းစည်တွေလိုက်တက်တော့တန်တရာမဆုံးတော့ဘူးရှင်တော့စကုဏတံဝရတာလို့မျိုးလုံးတင်းတင်းဆောက်ရတော့ကောင်းတယ်ဓာတုသောတိနာတံဝရတော့နားတင်းတင်းဆောက်ရတော့လည်းကောင်းတယ်ကာနိနာတံဝရတော့နှာခေါင်းတင်းတင်းဆောက်ရတော့လည်းကောင်းတယ်ဇိမ်ဝါရှာတင်းတင်းဆောက်ရတော့လည်းကောင်းတယ်ကိုယ်တင်းတင်းဆောက်ရတော့လည်းကောင်းတယ်ဝါစာယနှုတ်ဖြင့်တံဝရတော့တင်းတင်းဆောက်ရချင်တယ်ဓာတုကောင်းနှုတ်ကိုတင်းတင်းဆောက်ရတော့လည်းကောင်းတယ်ဒူရီတိုးနဲ့တူယတနာတွေဖြစ်နေကြတာချစ်စီလိုကရင်တလေးတည်းမုန်းစီလိုကရင်တလေးတည်းစလို့မြန်မာစကားရှိတယ်နော်ချစ်တာလည်းဒီအပြောကြောင်မုန်းညာတာလည်းဒီအပြောကြောင်အပြောမတတ်ရင်မုန်းညာတာလည်းကြောင်နေကြောင်အစဉ်ဝင်ကြီးခွဲကြအပြောတတ်ရင်မုန်းနေတာလည်းပြည်သွားတယ်အထင်လွဲနေတာလည်းပြည်သွားအပြောမတတ်ရင်ပို့ပြီးတော့မုန်းစီနော်တချို့တော့စိတ်တည်းရှိတဲ့အတိုင်းပြောလိုက်တာပဲမှန်တယ်ထင်တယ်ပြောလိုက်တာပဲဒီလိုပြောတာပြောလိုက်ရှိတယ်ဒါပေမဲ့အကျိုးမရှိဘူးဆိုလို့ရှိရင်လည်းမရရှိအကျိုးမရှိတဲ့စကားဆိုတာပြောနေသူလည်းအကျိုးမရှိဘူးကိုလည်းအကျိုးမရှိဘူးစင်ဝင်ခွဲစီတဲ့စကားမျိုးဆိုတာမပြောတာကောင်းဝါစာရနှုတ်ဖြင့်တံဝရတော်ထင်းထင်းဆောက်ရှောက်ဖြစ်တဲ့ဓာတုကောင်းတချို့တွေဟောဒီပြောလေးငါပဲပြောနိုင်ရင်ကောင်းတာပြောလိုက်ခါမှသူတို့တွေပြဿနာတွေဖြစ်ကြတယ်စင်ဝင်ကြီးခွဲကြပြီစင်မပြေဘူးတချို့အပြောကြတော့ပြောကြအောင်အစဉ်ပြေသွားအစဉ်ပြေသွားတော့ဩဒါလေးပြောလိုက်လို့သူနဲ့သူအစဉ်ပြေကြဒါမျိုးပေါ့နော်နှုတ်ထင်းထင်းဆောက်ရှောက်တာကောင်းတယ်ခုပစ္စုပန်တုံးနဲ့တူချစ်ခင်မှုယဉ်ကျေးမှုကိုကြည့်မလားနှုတ်ချိုရှိုးတပါးဆိုတဲ့စကားလုံးရှိတယ်နှုတ်ချိုရှိုးတပါးတူငငယ်ကစာစီစာကုန်ဒီပါကြီးရေးတော့နှုတ်ချိုရှိုးတပါးတော့ဘာလို့စာစီစာကုန်ဒီပေးနေကောင်းစီဒီပါကြီးမြန်မာစာဆိုတော့ရှိုးစရာပါဠိမှာတိတ်တိဆိုတဲ့စကားလုံးရှိတယ်ပါဠိမှာတိတ်တိဆိုတာတည်စီခြင်းတက္ကရာမှာကျတော့တိဋ္ဌိတယုတ်တရှုပြည်စီခြင်းမတိပဲရ
ไอ้ตะชูว่าชูซะเรซะกะลงอยู่ไล่ตาอ้าวผุบผุบสรุปสรุปชูซะน่ะตึกติบาลีเลยตึกติตึกติพี่ซีเจ้าเนาะชูชูตะบาซะนอกกันชูชูตันตาลีเนี่ยเปล่าบิซะตึกติผิดเด้เนี่ยเจ้าเปล่าเนาะโกโหลเนี่ยอลุสันนะปี้เลยชูชูตันตาลีเปล่าอย่างชูชูตันตาบ่เปล่าอย่างโกเนี่ยโกโหลเนี่ยอลุสันนะไม่ผิดผิดปิสุปันนี้เนี่ยแหละชูชูตันซีย่องซีย่องเนี่ยชูชูตันตาเปล่าอย่างสินดีเลย တရားဟောမှုချေချောတာတော့ရင်စင်ကြီးတယ်။တရားဟောမှုချေချောတာတော့ရင်စင်ကြီး။အာဇဉ်နဲ့နဲ့ပြောပြီဆိုလို့ရှိရင်ဘလို့မှစင်မပြီးတော့။ဒါတုံးတဲ့သူဆက်ဆံရေးရှိတော့။ဒီနှုတ်ကဘုရားစာရုပ်မဲ့ဆိုရင်တက်ကောင်းတာပေါ့နော်။ဘုရားစာရုပ်တဲ့ရှိတော့။တခါတခါဒီနှုတ်ကအပြောကြောင့်ပဲယတနာရင်ဖြစ်သွားတာ။ဘဝဆုံးကျိုးတွေတောက်လျှောက်ဖြစ်သွားတာညာရှိရှိ။ဆိုကြပါစို့အဘဘာလီဆိုတာတို့ကြားမကြား။ အဘပါလီဆိုတာတို့ဝေဒာလီရဲ့အနမယ်ဝေဒာလီကြီးရဲ့အနမယ်ဘုရင်မအဘပါလီသိပြီးတော့ချောချောအဘပါလီကအရန်ချောတယ်စီစဉ်ဥစ္စာပြည့်စုံတယ်အသားအရာလည်းအရန်တဘောတော့ဘာဖြစ်လဲပြည့်တဇာမဖြစ်ပြည့်တဇာမဖြစ်ပြည့်တဇာမအဲ့ပြည့်တဇာမဖြစ်နေတဲ့အဘပါလီကဘဝတစ်ခုတော့ သူကရှုကလည်းချိုးတယ်ဘယင်းသမီးလည်းဖြစ်နေတယ်မင်းသမီးပေါ်ချမ်းလဲချမ်းသာတယ်အရွယ်လည်းရှိတယ်ချမ်းလဲချမ်းသာတယ်ဒီမာနာလေးဒီခုံလေးဒီအချိန်လေးလည်းသူ့မှာရှိမှာပေါ့ဘုရားရင်ပြီးတော့ပုံမှန်လမ်းရှောက်ပြီးတော့ဘုရားအာယုံပြည့်နေတဲ့ဘိက္ခုဒီပိုင်းတူဟာနေပြီးတော့ချွဲလေးဟာလေးတက်ကောင်အောက်မှာတရွေးရကြကြကြတော့သူကဘုရားပိုင်နဲ့အဲ့ဒါမြင်လိုက်တာမြင်လိုက်တော့ မတ်တမဲ့သူစိတ်ဆိုးတော့တော့သူလျှောက်တဲ့လမ်းပေါ်မှာတာမြင်တော့မြင်တော့ဘုရားပေါ်မှာဒီတရွေးတွေလာတွေးရတာသာသနာတက်တက်ထွေးတဲ့ခြေတွေလာတွေးထားတာလားဆိုလို့စိတ်ဆိုးတာပေါ့သူ့မှာလည်းမာနအခံလေးရရှိတာအဲ့တော့သူကဘာပြောနိုင်လဲဆိုတော့ဘေးပြည်စံပါကဒီဘုရားရင်မြေတော်ကလာပြီးတော့တက်ဒီတရွေးတွေချွဲနေတာတွေးထားတဲ့တီးဦးဆိုလို့ဒီလိုပြောလိုက်တော့လိုက်တယ်ဝစီကံစိတ်ပါပါနဲ့ပြောလိုက်စိတ
song tu phaya ye tadana ma tu suji ban ne pokko ba no phaya tadana ma chong do le apa pali so le ji uyi chong myo so phaya o lu de na ta ba tu pidisa ma yin phaya naw pai do tu kaung na tu ko tu ta ka yan na chit twa le tu ta ho le tian pyan na bi do tu ko dai yan na chit de tian lu tian myan ya apa pa ဘာပဲဖြစ်ဖြစ်ဒါပဲဖြစ်ဖြစ်တတိယပဲဖြစ်ဖြစ်ဆင်းရဲတဲ့သူပဲဖြစ်ဖြစ်ဘလို့ပုဂ္ဂိုလ်မျိုးပဲဖြစ်ဖြစ်တရားတို့တရားမြတ်ရတာလားမြတ်ဖြစ်နော်အဆောဘဝဒီကိုချွတ်တရားတို့တရားမြတ်ရတာလားတတိယလည်းတရားမှာပဲဣတိသာလည်းတရားမှာပဲဆင်းရဲတဲ့သူလည်းတရားမှာပဲချမ်းသာတဲ့သူလည်းတရားမှာပြီးပြီးတဲ့နောက်ပိုင်းမသိခင်မှာတရားတို့တရားမြတ်ရတာလားသူလည်းမြတ်ဖြစ်တို့လည်းငါတတိယပဲငါချမ်းသာတာပဲငါအောင်မြင်တာပဲငါဆင်းပြေတာပဲဆိုပြီးတော့အမှန်ရကမမှန်တတ်တဲ့နေရာရှိတယ်ဆင်းရဲတဲ့သူလည်းတည်မှာချမ်းသာတဲ့သူလည်းတည်မှာပဲတတိလည်းတည်မှာပဲအောင်မြင်တဲ့သူလည်းတည်မှာပဲမအောင်မြင်တဲ့သူလည်းတည်မှာတည်ပြီးတဲ့နောက်ပိုင်းကောင်းတဲ့ပြည့်မြတ်တဲ့ဘဝရောက်ဖို့လိုအပ်တယ်နော်အဘပါဠိယအဲ့ဝစီကံအကုသို့ကံချောင်းပြည့်စုံမှဖြစ်နေပြီပဲနောက်ဒီဘဝမှာပဲတခါတည်းတရားတို့ပြည့်မြတ်ရအောင်ဆိုတော့နိဗ္ဗာန်ချောင်းနော်ဆိုတော့သာဓုဝါစာယသံဃောတို့လုပ်ကိုထင်းထင်းဆောက်ရှောက်တာကောင်းတယ်တနေ့တည်းကထင်းထင်းဆောက်ရှောက်ကြဖို့သူဘောကောင်းဆရာတော်ကြီးခဏခဏမိတ်ထားတယ်ကိုအတွက်တာသူရကအမှုမရှာနေနဲ့ကိုကြောင့်သူမှမတက်တာပင်ဟာကုံမပြုတ်နဲ့ပင်ဟာကုံမှမပြောနဲ့ဆင်ခဏခဏကြတော့ကိုစိတ်ထဲရှိတဲ့အတိုင်းတော့ကိုပြောလိုက်တယ်တပည့်လုံးကတော်တော်ထီးတယ်နော်အခုလည်းကိုစိတ်တစ်ပါးဆင်းရတယ်နောက်လည်းကိုစိတ်တစ်ပါးဆင်းရတယ်ဒီပြောလိုက်တဲ့ပြောလေးကြောင့်ဒါကြောင့်သာဓုမှာဆံရဆံတော်လို့ကိုထင်းထင်းဆောက်ရှောက်တာကောင်းတယ်အကောင်းဆုံးတော့မနတာတံဝရတာတို့စိတ်ထင်းထင်းဆောက်ရှောက်နိုင်ကောင်းတယ်စိတ်ထင်းထင်းဆောက်ရှောက်နိုင်ပြီဆိုရင်အကုန်လုံးထင်းထင်းဆောက်ရှောက်ပြီးတာဖြစ်သွားတယ်သာဓုသဗ္ဗတတံဝရတော့အကုန်လုံးကိုထင်းထင်းဆောက်ရှောက်နိုင်တာကောင်းတယ်သဗ္ဗတတံဝရတော့ဘိက္ခုသဗ္ဗဒုက္ခပုက္ခသတိအလုံးစုံအကုန်လုံးကိုထင်းထင်းဆောက်ရှောက်နိုင်တဲ့သူကဒုက္ခအာရုံလွတ်ပြီလို့ဒီလိုဆိုဆိုတော့ဓမ္မပဒအထက်ကရာမှာဘိက္ခုဝတ်မှာဖွင့်ထားတယ်။ဓမ္မပဒအထက်ကရာဒုတိယအောက်ဆက်က359ခုတတဟိတံဝရောတဲ့
ตถาโทคานะอัตตังวะโรอัตตังวะโรทีนี้สร้างช่องมันไม่ศีลสุดาอะอุปเสณะผิดติศีลทีนี้สร้างช่องมันไม่ศีลสุดาบลูเลยสุเลยอัตตะชุงจีมุไม่ศีลสุเลยชุงจีมุไม่ศีลเลยตัวโกยโนตัวสกุตตะกานะสิงวากายะสกุตตะกานะสิงวากายะวาสะมนะสิสกุสระเนี่ยลงตัวตะสระ นะกานะสระนะคังสิงวาสระชะกายะสระอริคณะวาสะสระนะมนะสระสิอะริอัตตังวะโรอะริคุณุสิตุมมาโพลิสกุตตนะสิงวาสกุตตนะกานะสิงวากายะวาสะมนะอะไรอัตตังวะโรทีนี้สร้างช่องมันไม่ศีลสุดเลยตัวอัตตะจุงจีจะไม่ศีลไม่ใช่เด้อ ทีนี้สร้างช่องมันไม่ศีลสุดเลยตัวอัตตะตาสุดเลยยุติเจริญไม่ศีลหรอกยุติเจริญไม่ศีลเลยตัวทีนี้สร้างช่องมันไม่ศีลทีนี้สร้างช่องมันไม่ศีลเลยตัวช่องจีเจริญไม่ศีลอักขันตีเลยตีมักขันตีตอนนั้นโลกนั้นสุขกองจอยทีนี้สร้างช่องมันไม่ศีลเลยตัวตีมักขันตีก็เตสเปลี่ยนเลยเปลี่ยนเลยมองท่าเตสตัดทีเลยลดเลยอินยานอดีตเลยไม่ศีล อากุตละวิธีอากุตุวิธีเนี่ยยังเป็นสาววิโดดดับไปอะไรงาบ้าอากุตุวิธีงาบ้าอะไรที่เนี่ยสังชมุปชีเดือดดับนะมาที่งาบ้าพิเดอะไรบาลเลสเองชงจีเจมิชิดายะที่มักขันในนายะนะเอาปีดายะตัดดีดดายะไม่ได้บ่เนาะที่เนี่ยมิชิดาอากุตุวิธีนี้ส่วนที่เป็นสังชมุปชีเดือดดับมาที่งาเจ็ดพิเดอะ สองสิบหกไม่ใช่เดือดดูมาเจ็ดเนาะปารีเนสเองไม่ยอมจีรายติมขันในนายยังยีรายติดดีดดายยังอดีตเป็นยามไม่ใช่เชื่อปัญญาเชื่อปัญญาสองสิบหกไม่ใช่เดือดดูมาไอ้งาเจ็ดพิเดไอ้งาเจ็ดพิเดดูมาเลยสองสิบหกไม่ใช่หรอกกูเล่นมาสองเล่นมาสองสิบเล่นมาสองหูบ้ามาสองยังยอมไหมสองสิบหกไม่ใช่เดือดดูมาชงจีเจสุรามไม่ใช่ ที่การเงินสุราไม่ใช่ยี่ยี่เนี่ยไม่ยงจิ้วที่มาขันในมุกยี่ยี่เลยแต่ดินลดเลยดินยังดินยังไม่ใช่นั่นนั่นนั่นวันรอโอเปซันดอกที่นี่สองสามสามเจ็ดสองสี่ไม่ใช่เลยตัวบาปเช่นนั้นตัวเองสั่งเจ็บแต่ถ้าการที่วันนี้ตัดดินยานะอุตลาวิจิยังเป็นซะยังเป็นซะวิโดลเลบดีแต่ถ้าจงจีเจดีสี่ ทีนี้สองช่องในส่วนชีเดตัวชงจีเจชีตุกุตุยงจีเดกันกันจุยงจีเดเจ้าหน้าตัวมาคงเจสุชงจีเดพิมันเสียตมารีคงเจสุชงจีเดอาลุงยิ่งเชื่อเด็กมากกว่าพี่หูชงจีเจพิชิทีนี้สองช่องเดทีนี้สองช่องมุชีเดตัวมาหน้าบัดเดชงจีเจชีเดปาลีบาลีพุทธามาตอนหน้าบัดเนี่ยขันดีที่ขันยันสุราชีเดโลกนั้นสุขกองที่ขันในเนี่ย อภิโยสุอภิโยกองสันติใจจงลาวิสัยเลยที่ขันในขันในนั่นนับว่าต้องนับบาลเลสวุฒิยานุนวุฒิยานิชิตั้งนับบาลีอัตติสุเรอภิโมตติเนชิตั้งนับบาลีอัญญาเนี่ยอัติญาณเนี่ยเนี่ยเป็นสองกุฏิลาวิธีเนี่ยกุฏิลาวุฒิวิธีเนี่ยยังเป็นสองวิโดอิงาบาโตยาลียาลับบดียาทีนี้สองช่องมุชีเดตุมาสองสิบมุชีเดตุมา ชงจีเจดีสีเดที่ขันมูเรสีเดวิริยาเรสีเดดีเดสีเดที่เนี่ยบินาสีเอริงาเจสีเดตัวสองสิบมุชีเดที่วัดดูเลชันนาโลกิเลชันนาเลตัวกุโรดาเลชันนาอะไรบาลเลสุยงจีเจสีอาเมที่ขันในนั้นสีอาโลกนั้นสุขกองนั่นวิริยาเลสีอาตัดดีเลสีอาตัดดีเนี่ยบินาเลสีอาสุสบังเชื่อปัญญาเนี่ยงาเจสองสิบมุชีเดตัวจารอ มายองจิวที่มาขันในมุกยี่เดติโนเดติเนียบิชัมสุสวาสุสวาอาชิตาวราสุสวาสองสี่เดสุราไอ้งาเจก็เจอละอะไรถ้าก้าลุกไปสุรสุรตุ้มยันดิงาเจดิตันเนียบิชัมสุจาวาสุดิคัมบุเยยองจิเจยดิคัมบุเยวุริยาสีไรตัดดีเยดิเนียบิชัยดาลีบดูพิสิจิโลกิเลชันนาเรนโลกุระเลชันนา ที่อาดูปีรุยานะเสกพิจิตพิจิตนี่สอบยังเสกกรณ์ยี่ดีอะดาลีอุปโภคยาคายนะดาวรสรส
ကိုထင်းသိဆောင်ရှောက်အောင်ပြောဆိုတာဘာကိုပြောတာလဲဆိုရင်ကိုထင်းသိဆောင်ရှောက်ကိုထင်းသိဆောင်ရှောက်တယ်ဆိုတာပါဠိပါဒစသည်ရှောင်းအောင်ပြောတာမဆောင်ရင်ပါဠိပါဠိဖြစ်တာဖြစ်တယ်ရှောင်းရင်ပါဠိပါဒစသည်ဖြစ်တာဖြစ်ပါဘူးဝါစာယလုပ်ကိုထင်းသိဆောင်ရှောက်မယ်ဆိုတာဘုဒ္ဓဝါဒစသည်မပြောင်းထင်းသိဆောင်ရှောက်ဆိုတော့ကိုလဲဆောင်မယ်နှုတ်လဲဆောင်မယ်စိတ်လဲထင်းသိဆောင်ရှောက်မယ
တခါတခါနှုတ်ကိုမဆောင်ရှောင်ပြီလို့ဒုနဲ့ဒုစကားများလည်းညံ့ဖြစ်တာအများကြီးရှိမျက်လုံးကိုဒိန်းဒီမဆောင်ရှောင်ပြီလို့ဒုနဲ့ဒုဆင်မပြေတာအများကြီးရှိနော်ဒီအပြောလေးကြောင့်ပြဿနာတွေဖြစ်ကြတာအများကြီးရှိဒီအပြောလေးကြောင့်ရှင်းနေချက်ချစ်ခင်ကြတာအများကြီးရှိဒါကြောင့်ဆောင်စည်းနိုင်ရင်ကောင်းတယ်လို့ဦးစင်တို့ကောင်းစည်းနေပြီးတယ်ဘုရားရှင်ကသဗ္ဗတတံတော်ဘိက္ခုသဗ္ဗတုက္ခပကုသတိဆောင်းစည်းနိုင်တဲ့သူကဒုက္ခအလုံးကလွတ်ပြီးမဆောင်းစည်းနိုင်တဲ့သူကဒုက္ခအလုံးရောက်တယ်လူတွေဒုက္ခရောက်ကြတာမဆောင်းစည်းနိုင်ဘူးသူတွေဒုက္ခတွေဖြစ်ကြတာလောကီလောကုတ္တရာချမ်းသာကြတာဆောင်းစည်းနိုင်အရာစကားလေးရှိတယ်ဆောင်းနိုင်ရင်တကူပြီးအောင့်နိုင်ရင်ကျိုးရှိဆောင်းနိုင်ပါလေတကူပြီးတယ်အောင့်နိုင်ရင်ကျိုးရှိတကုလာကုနဲ့စောင့်နိုင်ရင်တော့တကုပြီးတာပေါ့။အောင့်နိုင်ရင်ကျိုးရှိတယ်ဆိုတရားထိုင်တယ်။ဆိုကြပါစို့နိုင်ဝဲထိုင်တယ်။နိုင်ဝဲမထိုင်နိုင်ဘူး။15မိနစ်တော့ကိုယ်ထုတ်ချင်တယ်။ဒါမှအောင့်ရင်ပြီးတော့ထိုင်နိုင်နိုင်ဝဲပြေးပါ။အတနားထိုင်တယ်မထိုင်နိုင်တော့အောင့်ရင်ပြီးတော့ကျိုးစားပြီးတော့ထိုင်ရင်ပြေးပါ။စသည်ဖြစ်ပေါ့။စောင့်နိုင်ရင်တကုပြီးအောင့်နိုင်ရင်အကျိုးရှိအဲ့လိုလုံရင်လုံရင်လည်းတော့ပါတော့လေ့ကျင့်ဖြစ်ပါဖြစ်နော်။ဆိုတော့ပြန်ရှင်းရှင်းဒီတရားလေးကိုဒီချောင်းဟောပြီးတော့သစ္စာလေးပါးပြရတယ်ဒုက္ခသမုဒယနိရောဓမဂ္ဂသစ္စာလေးပါးပြတော့ဒီတရားတော်ရဲ့အဆုံးသစ္စာတရားရဲ့အဆုံးပါအဲ့ဒီယဟန်တော်၅ပါးသောတပန်တည်းရဲ့ဒီလိုဆိုရင်စောကိုပထမဘဝတော်ကတော့ရုပ်အစင်းလေးကြိုက်ပြီးတော့သဘောကျပြီးတော့ဘလူးစားခံတဲ့ယဟန်အတန်လေးကြိုက်ပြီးတော့သဘောကျပြီးတော့ဘလူးစားခံတဲ့ယဟန်အနန္တိကြိုက်ပြီးတော့သဘောကျပြီးတော့ဘလူးစားခံတဲ့ယဟန်အရာတန်လေးကြိုက်ပြီးတော့သဘောကျပြီးတော့ဘလူးစားခံတဲ့ယဟန်အထီးတွေလေးကြိုက်ပြီးတော့သဘောကျပြီးတော့ဘလူးစားခံတဲ့ယဟန်စုစုပေါင်းဘယ်နှပါလဲ၅ပါး၅ပါးသူတို့၅ပါးအခုတို့ဗျာရှင်လက်ထက်ကြတော့တပားမျက်လုံးကတင်းဆုံးဆုံးမှာဘွာဒီမျက်လုံးကြောင့်ဒုက္ခဖြစ်တာမျက်လုံးကမြင်တယ်အဲ့ဒီမြင်တာနေပြီးတော့မြင်တာနေပြီးတော့အကုသိုလ်တွေဖြစ်တယ်တဏှာတွေရာဂတွေဖြစ်တယ်အကုသိုလ်ကလည်းမြင်တာလည်းကုသိုလ်ဖြစ်တာနော်အကုသိုလ်ကလည်းမြင်တာလည်းဖြစ်တယ်တတ္တအတန်ကြရင်လည်းဒီတိုင်းပဲခါရကဘာမှကြပြီးရောတိတ်ဆိတ်တဲ့နေရာငြိမ်းချမ်းတဲ့နေရာလေးနေဒီဘာသာမှမကြအေးစေးဘူးလူတွေရတဲ့တွားကြီးရတဲ့ရတဲ့တွားကြီးအာတချို့ဆဲတဲ့ဆူတဲ့နေကြအောင်စိတ်ထဲမှာဖနစ်တက်တဲ့အမနာဘာဖြစ်တဲ့အတန်ကြီးကြရင်ဒီအတန်ကြောင့်အကုသိုလ်ဖြစ်တာဖြစ်တာနော်အဲ့ဆိုတော့နောင်ကိုတင်းတင်းဆောင်ချောက်နိုင်တာကောင်းမျက်လုံးတင်းတင်းဆောင်ချောက်နိုင်တာလည်းကောင်းပြန်ရှာသကုဏသံဝရောသာတုသာတုသောတိနသံဝရောကာနိနသံဝရောသာတုသာတုဇိုင်းဝါယသံဝရောကာယနသံဝရောသာတုသာတုဝါဇာယသံဝရောဘေကဝိပရိသန္ဓေဝါချက်သာတုချက်သူပြီးတော့သကုဏမျက်လုံးဖြင့်သံဝရောတင်းတင်းဆောင်ချောက်ချင်းဒီရာဂမပြတ်အောင်ဒေါသမပြတ်အောင်ဣတမစ္စရိယမဖြစ်အောင်အကုသိုလ်မဖြစ်အောင်ဒိဋ္ဌိဆောင်ရောက်ခြင်းမီသာဓုကောင်းပါပြီကိုယ်မျက်လုံးကိုထိတ်သိမ်းဆောင်ရောက်ကြ။သာဓုသောတိနာသံဝရောသာရဝတ္ထာနာနေကြပါလေမြတ်တဂရမပေါင်းတော်ကောင်းတို့သောတိနာနာဖြင့်သံဝရောအကုသိုလ်မဖြစ်အောင်ရာဂမဖြစ်အောင်ဒေါသမဖြစ်အောင်ဣတမစ္စရိယမဖြစ်အောင်ထိတ်သိမ်းဆောင်ရောက်ခြင်းမီသာဓုကောင်းပါပြီ။နာထိတ်သိမ်းဆောင်ရောက်တာကောင်းတယ်။ကာနိနာသံဝရောသာဓုသာရောတရားနာနေကြပါတယ်မြတ်တဂါရမအပေါင်းတော်ကောင်းတို့ကာတိနာနှခေါင်းဖြင့်ဟောဒီနှခေါင်းကိုထိမ့်သိမ်းဆောင်ရှောက်တာနဲ့သံဝရောနှခေါင်းကိုထိမ့်သိမ်းဆောင်ရှောက်ခြင်းဖြင့်နှခေါင်းကနေပြီးတော့ရာဂတွေမဖြစ်အောင်ဒေါသတွေမဖြစ်အောင်ဣတံပစ္စည်းရတွေမဖြစ်အောင်အကုသိုလ်တွေမဖြစ်အောင်ထိမ့်သိမ်းဆောင်ရှောက်ခြင်းဖြင့်ဓာတုကောင်းပါပြီ။ဓာတုဇိဝံယသံဝရောသာရောတရားနာနေကြပါတယ်မြတ်ဂရမဘောင်တော်ကောင်းတို့ဇိဝရရှာဖြင့်တံပတော်အကုသိုလ်မဖြစ်အောင်ရာဂတိဒေါသတိမောဟတိတံမစ္စရိယတိမပြောင်းထိတိဆောင်ရောက်ခြင်းဒီသာဓုကောင်းပါပြီ
ရှာတယ်ပြီးတော့အဂုတုဖြစ်ကြရတယ်အများကြီးအစားအသောက်ကြောင့်ရှောင်းအစားအသောက်ကြောင့်ရန်ဖြစ်အစားအသောက်ကြောင့်စကားများအစားကြောင့်အစားအသောက်ကြောင့်မိတ်ဆွေတွေမိတ်တွေပြည့်ကြရသာသာဆက်ဝေးတွေသွားစားတယ်ဘဝစကားစားအသောက်တွေရန်ဖြစ်တဲ့စကားတွေများမဟုတ်ကြဘူးပြောကြစားသည်ရှိကြတယ်နော်ဆိုတော့ဘုရားရှင်တာတုဇေဝါယတာမတော်ရှောင်းတင်းနေဆုံးချက်တာလေကောင်းတယ်တင်းနေမဆုံးချက်နိုင်လို့ရှင်ဒီအစားအသောက်ကြောင
Now, Kayana, Dara, Dadu, Dadu, Waza, Yadaro, Big Wibri, Dadu, Chidadu, Chidapiro, Taro, Yana, Yavare, Yanagano, Pondrogono, Kayana, Kanaku, Chin, Hori Kanaku, Jigo, Dara, Agudo, Matio, Ragari, Matio, Dodari, Matio, Ida, Viziari, Matio, Tamara, Jinni, Zoya, Jinni, Dadu, Koma, Bi, Hori Kanaku, Jinne, Kayagan, Dine. နှုတ်ကနေပြီးတော့သံဝရအာဟုသရေမဖြစ်အောင်ရာဂရေမဖြစ်အောင်ဒေါသရေမဖြစ်အောင်ဣဒံပစ္စယရေမဖြစ်အောင်သံဝရတိနေဆောင်ရောက်ခြင်းဒါတုကောင်းပါပြီဒီနှုတ်ကိုတိနေဆောင်ရောက်တာလည်းကောင်းတယ်တဲ့ကိုယ်အတွက်တန်သူတကာအမှုမရှာနေနဲ့ကိုကြောင့်ကျွန်မမတက်တာဘေဟာကုမြမပြုတ်နဲ့ဘေဟာကုမြမပြောနဲ့ဘေဟာကုမြမလုပ်နဲ့နှုတ်ကိုတိနေဆောင်ရောက်တာကောင်းတယ်နောက် မနာသံသံဝရတံတုဘေကဝိပရိနိဗ္ဗာန်ချက်တာလို့ပြီးတော့မနာသံစိတ်ဖြင့်သံဝရတိတိဆောင်ရောက်ခြင်းဒီတာတုကောင်းပါပြီ နောက်ပြန်ရှင်ချုပ်ပြီးတော့ပြောလိုက်တာဘာပြောလဲဆိုတော့တာတုတပ္ပတအလုံးစုံသောအကုန်လုံးသောအရာတွေကိုစက်ခုဆိုတဲ့မျက်လုံးကိုသောတ္တဆိုတဲ့နာကိုကာဏဆိုတဲ့နှာခေါင်းကိုဇင်းဝါဆိုတဲ့ရှာကာယဆိုတဲ့ဟောဒီခန္ဓာကိုယ်ကြီးကိုဝါစာဆိုတဲ့နှုတ်ကိုမနဆိုတဲ့စိတ်ကိုတပ္ပတအရင်အလုံးစုံအကုန်လုံးသောအရာတို့ကိုသံဝရတိနေဆောင်ရှောက်နိုင်ခြင်းဒီတာတုကောင်းပါပြီအလုံးစုံအကုန်လုံးတိနေဆော
ဒီနေ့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 ဒ
ဘုရားဘာဝေလတိ ကဲဒုဒရကောင်းနေတက်တက်နဲ့ပြအချင်းချင်းစောင့်ရှောက်ကြဆောင်းစည်းနိုင်နေကောင်းလေနော်မျက်လုံးကိုအချင်းချင်းစောင့်ရှောက်တာကောင်းနေနောက်တောတာအချင်းချင်းစောင့်ရှောက်တာကောင်းနေနောက်ဇင်ဝကာဏနှာခေါင်းအချင်းချင်းစောင့်ရှောက်တာကောင်းနေဇင်ဝရှာအချင်းချင်းစောင့်ရှောက်တာကောင်းနေကာယခန္ဓာကိုယ်ဝါစာနှုတ်ပါဇက်ပနတ္တစိတ်အဲ့ဒါလေးအချင်းချင်းစောင့်ရှောက်တာကောင်းနေအဲ့ဒါလေးကိုအချင်းချင်းစောင့်ရှောက်တဲ့သူကတပ
ဒုက္ခအလုံးလုံးပြီးတို့တို့တော်ကောင်းများဒုက္ခအလုံးလုံးပါစေဒုက္ခအလုံးကတော့ဆိုစွာတင်းတင်းဆောင်းလျှောက်တဲ့သူတွေမှာဘာဖြစ်တယ်လဲဆိုရင်
နောက်တဏှာဖြစ်တယ်တဏှာဆိုတဲ့ယုံကြည်ခြင်းဖြစ်တယ်ခန္တီဆိုတဲ့သိက္ခာကြီးနဲ့ဖြစ်တယ်တောင်းလာဝိရိယနဲ့ဖြစ်တယ်နောက်တတိနဲ့ဖြစ်တယ်ညာဉာဏ်နဲ့ဖြစ်တယ်ကုသလဝိထိယကုသဝိထိနဲ့အစဉ်တိုင်းဖြစ်တော့အယံပြန်စားဝီတော့အဲ့ဒီတရားငါးပါးလက်ပတိရတယ်လောကီနဲ့ချမ်းသာလောကုထရာနဲ့ချမ်းသာပြီးတော့တမာတိနဲ့တက်ပြီးတော့တရားတို့တည်တူတွေရတဲ့အချိန်ဒီဘက်တရားဉာဏ်ရင်
لو سورة تنين سنشامو مشيدي اوبان نو اوبان زندو كيبي سوين اتتا شوجي جمشيرو ميونجيرو اكان دي دي مكان نايبو قوتي زن جيني موضا نسان بيجو قوسامو دي تدين آنيان نيان نمشيرو ارا جوزي باري سنجي تليسوين اقو دلا ويتين أقول ويتي بيان بسي مولا بدي بريغا با سيند سبجدي أكونجوري سبجدي تاجو دنيا دميا ثينين سوشيو جا ساوزي نايني كاوني ما ساوزي نايني سولي أقول لك كاو كاوني كاو آو دنيا دميا كو نو سي سادي ساوزي سكو تودا كارا زيو كايا بنا داريو ساوزي غولي سو ناولي سو بتشي داري ساوزي غولي كاو ناولي كاو بتشي سانزي تنمية سانزي جاتتي سانزي تريد أن يشي نعيدي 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 يا ပြန်ဤတရားစွီရှုတည်နေစာချာပူဇင်းနိဗ္ဗာန်စံမြတ်နိုင်ပါစေလောဘဒေါသမောဟချိဝေဤမိသောမှာကြီးမားတည်းနိဗ္ဗာန်ရောက်ကြောင်းတော်ကောင်းတရားတွင် ကဘာတိတမြတ်သောကုမေဝိဇဝိဝိဇတဝါကုမေကာယံတို့ပါဏိနောဝိကင်းစာဟံဝိဝိဇတဝါဥဇုံစုမေကကောပဝိပါဏိနောနန္တံသောတတဝါပေါင်းစွာသောအလုံးသောတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်ကုမေကံဒီမေကြောင့်ကြောင့်ဖြစ်ကောင်းဟုတ်တဲ့ ဝိကံမကောင်းလည်းညံလည်းရုံလည်းဆိုခြင်းဆိုကြည့်တကောဝိဝိဇတဝါရှောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းဖြစ်တဲ့မကင်းရှိတဲ့ခီးမှန်ကိုဥဆုံးဖြောင်းဖြောင်းမှန်မှန်ရန်တို့လိုက်သွားနိုင်ကြပါစေကောင်းတည်းတည်းအဟံဤတကားဖြစ်သောတရားဟောဆရာအက္ခစီယောနာမသမောဇတုတိလည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းဟုတ်တဲ့ ဝိကံမကောင်းလည်းညံလည်းရုံလည်းဆိုခြင်းဆိုကြည့်တကောဝိဇ္ဇတဝါရှောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းဖြစ်တဲ့မကင်းရှိတဲ့ခီးမှန်ကိုဥဆုံးကြောင်းပြောင်းမှန်မှန်သူမေကံကောင်းအလုံးတော်ဉာဏ်ပရိသတ်ဘောင်တော်ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းကိုကောင်းပေါ်စွာဖွဆောင်ပေးနိုင်၍ တရားဟောပေါ်ညွှန်ပြဆူဆုံးမှတ်နေတဲ့ဥစဉ်ကိုယ်တိုင်ကလည်းနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းကိုကောင်းစွာနိုင်သွားနိုင်တဲ့ပုဂ္ဂိုလ်သည်ဘဝေဘဝရန်ကောင်းစွာပသွင်းခြင်းရပါစေကောင်းတည်းကဲအလုံးအစင်းကြံကြံမှချမ်းသာပြီးတရားပြည့်တဲ့မြတ်တဲ့